အခုမြင်နေရတဲ့ဦးကောင်းလေးကမနေ့ကရေးဆွဲထားတဲ့ lesson video မှာတစ်စင်ချင်းအစအဆုံးဆွဲပြပေးထားပါတယ်အဲ့တော့အဲ့ video ကိုမကြည့်ရသေးဘူးဆိုရင်တော့တောက်ရောက်ပြီးတော့ကြည့်ရှုလို့ရပါတယ်အခုဒီ video မှာကဘာတွေဆက်ပြမလဲဆိုရင်မျက်နှာရဲ့အစိပ်ပိုင်းမှာပါဝင်နေတဲ့ plane တွေအကြောင်းနဲ့အဲ့ plane တစ်ခုချင်းကိုကိုစားပြုနေတဲ့နောက်ထပ်အစိပ်ပိုင်းသေးလေးတွေကို label တွေထိုးပြီးတော့မှတစ်စင်ချင်းရှင်းပြမှာဖြစ်ပါတယ် anatomy ဆိုပြီးတော့ဆွဲတက်ချင်ကြရဗျာနောက်ဒါပေမဲ့အဲ့ anatomy ကိုမဆွဲတက်ခင်လို့ဆိုရင်အဲ့ anatomy မှာပါဝင်နေတဲ့ face နဲ့ head ရဲ့အစိပ်ပိုင်းတစ်ခုချင်းကိုပဲအရင်ဆုံးအလို့ရအောင်မကြည့်ဖို့အတွက်ကိုအကြံပြုပြောကြားလိုပါတယ်ကျွန်တော်အခုဒီမှာပြောမယ့်ချက်တွေက fundamental ရကော anatomy ရကောလူဝင်မတက်ရကောအကုန်လုံးပေါင်းဆက်ပြီးတော့မှအဲ့တော့တည်တည်တိုက်ထားတယ်မှတ်စရာတွေအကုန်လုံးရတဲ့လောက်ကိုစုပြီးတော့မှကျွန်တော်ဒီမှာ label တွေထိုးထားဖြစ်တဲ့အတွက်ဟောလို့ဆိုရင်မှာဒီကောင်လေးကိုပဲအရင်ဆုံးရအောင်အလိုနီးပါးရအောင်မှတ်ပြီးတော့စူးစမ်းပြီးတော့လေ့ကျင့်ကြည့်ဖို့အတွက်ကိုအကြံပြုပြကြလိုပါတယ်အခုကျွန်တော်ပြထားတဲ့မြားအစိပ်ပိုင်းတွေ level တွေကိုကြည့်ခြင်းအဖြစ်ခန္ဓာကိုယ်တစ်ခုလုံးခေါင်းကနေခြေဆုံးဆိုရင်ဘယ်လောက်ထိ anatomy ကလေ့လာဖို့အတွက်အရန်အချိန်ပေးပြီးတော့ခက်ခဲဆိုတာကိုနားလည်သဘောပေါက်မယ်လို့ညွှန်လင်းပါတယ်ဟောဒါနဲ့မေးတော့မလို့ VPN လေးဖွင့်ပြီးတော့ VPN မှာ US American ထားပြီးတော့ကြည့်ရှုပေးလို့ရပါတယ်ထပ်ပြီးတော့အားပေးချင်တယ်ဆိုရင်တော့ Saranto CC လေးပါဖွင့်ပြီးတော့ကြည့်လို့ရပါတယ်ကျွန်တော်ဒီမှာကဘာတွေကိုဦးစားပေးပြီးတော့ပြောမလဲဆိုရင်အရင်ဆုံးမှာကျွန်တော်တချင်းတန်လေးကြားရမလားဗျတချင်းတန်ကကြားနေရတယ်ဆိုရင်တော့ဒါကံကောင်းလို့ပဲ copyright မညှိပဲနဲ့ကျွန်တော်ဒီတီးလုံးလေးကိုကိုယ့်ဘာသာကိုတီးခတ်ပြီးတော့မှစမ်းပြီးတော့သုံးထားကြည့်ရပါတော့နော် copyright မညှိလို့ဒါဒီတချင်းတန်လေးကိုကြားနေရဖြစ်ပါတယ်တီးလုံးတန်လေးပါအဆင်ပြေဆိုရင်တော့လည်းပြေပါတယ်မပြေဘူးဆိုရင်တော့လည်းတိခံပြီးတော့နောက်ထောင်မှုပေါ့ဗျာမတတ်နိုင်ဘူးလေအတန်နဲ့နှိမ့်ဆက်မှာပဲဟုတ်တယ်မလားအဲ့တော့ကျွန်တော်တို့အရင်ဆုံးမှာဒီဗီဒီယိုထဲမှာကျွန်တော်တို့ဘာတွေကိုဦးစားပြီးပြောမလဲဆိုရင်ကျွန်တော်တို့ဒီပကြီးမှာသုံးတဲ့အခေါ်အဝေါ်တွေပြီးတော့ရင်ကျွန်တော်တို့ဒီ fundamental အရာသုံးတဲ့အသုံးနှုန်းတွေကိုဦးစားပေးပြီးတော့မှဒီမျက်နှာမှာပါဝင်နေတဲ့ဒီအစိပ်ပိုင်းတစ်ခုချင်းစီကိုအသေးစိတ်မြားလေးနဲ့ထိုးထိုးပြီးတော့ဗမာလိုရောအင်္ဂလိပ်လိုရောအကုန်လုံးရေးပြပေးထားပါတယ်အဲဒါကြောင့်မလို့မိတ်ဆွေတို့ကြည့်ရတာအဆင်ပြေလို့မျှော်လင့်ပါတယ်ကျွန်တော်နောက်ကနေပြီးတော့အတန်နဲ့လည်းတစ်ခါတည်းလိုအပ်တဲ့နေရာကိုရှင်းပြပေးမှာဖြစ်ပါတယ်လူတယောက်ရဲ့မျက်နှာနဲ့ဦးခေါင်းကိုအရှိတတရကနေပြီးတော့မြင်ရတဲ့အခါမှာဆိုရင်တော့ကျွန်တော်အဲ့ကောင်ကိုအင်္ဂလိပ်လိုကတော့ straight head view လို့ပြောပါတယ်။ straight head view ကတော့ကျွန်တော်တို့ဒီရှစ်တရကနေပြီးတော့မြင်ရတဲ့ပုံ။ပြီးတော့ပြီဆိုရင်ရှစ်တရမြင်ရတဲ့အခါမှာဒီဥကောင်းတဲ့မျက်နှာတွေကိုဆက်ရှင်ဘယ်နှခုပြန်ပြီးတော့ခွဲလို့ရရဲဆိုရင်နှစ်ပိုင်းအခုလိုမျိုးခွဲလို့ရပါတယ်။အဲ့ဒီနှစ်ပိုင်းကဘာတွေကိုပြောလဲဆိုရင်အပေါ်ဘက်ချမ်းကတော့ upper part of face ဆိုတဲ့ကျွန်တော်ဒီဥကောင်းမှာပါဝင်နေတဲ့အပိုင်းဖြစ်ပြီးတော့မှအောက်ဘက်ချမ်းကတော့ကျွန်တော်ဒီ lower part of face ပေါ့နော်။ဒီမေးစီတို့မေးတို့နှာခေါင်းတို့ပါတဲ့အပိုင်းဖြစ်ပါတယ်။အဲ့တော့ဒီအပေါ်နဲ့အောက်နဲ့ကိုဘယ်ကနေစပြီးတော့ပိုင်းရလဲဆိုရင်ကျွန်တော်တို့ဒီမျက်လုံးရဲ့ area အောက်ဖက်မြင်းချောင်းကနေပြီးတော့မှတန်ပြီးတော့မှပိုင်းချသွားတာဖြစ်ပါတယ်အကြီးအတုံးလုံးရခေါ်သွားတဲ့ခေါ်ပေါ်တွေနဲ့ပြီးတော့မျက်နှာကိုအပေါ်နဲ့ဘယ်လိုမျိုးပိုင်းသွားတယ်ဘယ်လိုမျိုးခြံသွားတယ်ဆိုတာကိုပြပြပေးတာဖြစ်ပါတယ်ဆက်လက်ပြီးတော့မျက်နှာနဲ့ဦးခေါင်းကိုအရှိတတရကနေပြီးတော့မြင်ရတဲ့အခါမှာတွေ့ရမယ်အဓိက major plane 3ခုအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒီ major plane 3ခုထဲမှာမှပါဝင်နေတဲ့အစိပ်ပိုင်းတစ်ခုချင်းဖတ်ဒါမှမဟုတ်ဆိုရင် section လို့ခေါ်တယ်ပေါ့အဲ့ဒီစိတ်ပိုင်းတစ်ခုချင်းကိုဆက်လက်ပြီးတော့မှအတူတူရှင်းပြပေးမှာဖြစ်ပါတယ်ပထမဦးဆုံး top lane ထဲမှာပါဝင်နေတဲ့စိတ်ပိုင်းတစ်ခုချင်းကိုရှင်းပြပါမယ် top lane ထဲမှာဆိုရင်တော့ဦးခေါင်းခုံရဲ့အပေါ်ဘက်ချမ်း top of the cranium လို့ခေါ်ပါတယ်ပြီးတော့ရင်ဒီဘက်ဘေးက keystone shape လို့ခေါ်တဲ့တောကြောင်ပုံစံစိတ်ပိုင်းလေးပါဝင်နေပါတယ်ဒါကရှစ်တေးကနေပြီးတော့မြင်ရတဲ့အခါမှာတွေ့ရမယ် top lane ထဲမှာပါဝင်နေတဲ့စိတ်ပိုင်းနှစ်ခုဖြစ်ပါတယ်ဒုတိယမြောက် plane ဖြစ်တဲ့ side plane ဘေးဘက်မျက်နှာပြင်ချမ်းမှာဆိုရင်တော့အခု label တွေမြားတွေထိုးထားတဲ့အတိုင်းပဲအစိပ်ပိုင်းတော်တော်များများကိုပါဝင်နေတာဖြစ်ပါတယ်ဒီကောင်တွေကအဓိကကဘာကိုအရေးကြီးလဲဆိုရင်မျက်နှာကိုဘေးဘက်အချမ်းကနေပြီးတော့မြင်ရတဲ့အခါမှာမျိုးဒါမှမဟုတ်ဆိုရင်45ဒီဂရီဆောင်းပြီးတော့မြင်ရတဲ့အခါမျိုးဆိုရင်ဒီ line တွေကိုတခြားတိထားတယ်ဒီ plane တွေကိုတိဆောက်တက်ထားတယ်ဆိုရင်တော့ဘယ်လိုပဲကြုံတာအလင်းမှောက်နဲ့ပြီးတော့ရင်မျက်နှာပေါ်မှာရှိတဲ့အမိုးအမောက်အချိုင်းခွက်တွေကိုမှန်ကန်စွာရေးဆွဲနိုင်မှာဖြစ်ပါတယ်တော်တော်များများကတော့ရှေ့က lesson video တွေမှာထည့်ပြောပြီးသားဆိုပေမဲ့ဒီမှာအတစ်ပါနေရကတော့ slope of face ဆိုတာကမျက်နှာရဲ့အဆောင်နဲ့ပြီးတော့မျက်နှာရဲ့အကျယ်ကိုပြတဲ့မြင်းကိုပြောတာဖြစ်ပါတယ်အဲဒီ slope of face ကိုတည်ထားရဲဆိုရင်တော့လူတယောက်ရဲ့မျက်နှာကိုရေးဆွဲတဲ့အခါမှာအဲဒီပါဖောင်းလားပိန်လားပြီးတော့ရင်အဲဒီပါရဲ့အကျယ်ဘယ်လောက်ရှိလဲဆိုတာကိုခွဲခြားလို့ရပါတယ်ပြီးတော့ရင်ဘေးဘက်ကမြင်ရတဲ့အခါမှာဆိုရင်အဲဒီ slope of face ကဘာကိုကိုစားပြုလဲဆိုရင်ဘေးဘက်ကမြင်ရတဲ့အခါမှာအဲဒီပါရဲ့အကျယ်နဲ့အမြင့်ကိုကိုစားပြုပြီးတော့ရေးဆွဲလို့ရပါတယ်လောတဲ့ကဒါဒီလောက်ကျွန်တော်ရှင်းပြထားရပါတော့အဲ့တော့ဘေးတိုင်းမျက်နှာမြင်ရတဲ့အခါမှာရှင်းပြတဲ့ lesson video ကြရင်တော့ကျွန်တော်ဒီထပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ဒီမှာထပ်ပြီးတော့တည်ကြမယ့်ဟာက jaw line ကိုမေးရုံမြင်လို့ကျွန်တော်တို့တည်တယ်ဒါပေမဲ့ jaw line ကိုနောက်တစ်နည်းအားဖြင့် out of face ဆိုတဲ့မျက်နှာရဲ့အစွန်းဘက်
area ဆုံးသွားတဲ့နေရာဆိုပြီးတော့သတ်မှတ်လို့ရပါတယ် jaw line မှာကျွန်တော်အခုမြားပြထားတဲ့ inner jaw line teeth ပေါ့နော်အဲ့ကောင်ကဘာပြောရလဲဆိုရင်ကျွန်တော်အတွင်းဘက်မှာသွားရဲ့ဒီတဖုံးအရင်ရှိရတဲ့နေရာရှိပါတယ်အဲ့သွားရဲ့တဖုံးအရင်ရှိရတဲ့မြင်းကိုစားပြုပြီးတော့ဖော်ပြတာဖြစ်ပါတယ်ပြောချင်တာကကျွန်တော်တို့ဒီသွားရဲ့အရင်စိုက်ထားတဲ့နေရာတဖုံးကအခု inner jaw line နဲ့တက်ထက်တဲ့သွားပြီးတော့ကြာပါတယ်နောက်တစ်ခုက cheek line အဲ့တော့ cheek line ကဘာပြောရလဲဆိုရင်ပါးရဲ့ area အဆုံးဖြစ်သွားတဲ့မြင်းကိုပြောတာဖြစ်ပါတယ်အဲ့ဒီနေရာမှာလူတယောက်ရဲ့ပါးက area အဆုံးရှိပါတယ်ပြီးတော့အဲ့ဒီဂျားထဲမှာရှိနေတဲ့ကောင်ကဒါလုံးဝပါး area ဖြစ်ပါတယ် cheek line နဲ့ပြီးတော့ရင် cheek bone line နဲ့ကတက်ထက်တဲ့သွားပြီးတော့ကြာနေပါတယ်ပြောချင်တာပါးရိုးနဲ့ပါးရဲ့ area အဆုံးရှိတဲ့မြင်းကအတူတူပဲဖြစ်ပါတယ် brown edge လို့ခေါ်တဲ့မျက်ခုံးထောင်ဆုံးရှိနေတဲ့မြင်းက temple line ဆုံးသွားတဲ့နေရာနဲ့မျက်လုံးမျက်ခုံး area ဆုံးသွားတဲ့မြင်းချောင်းနဲ့တွားပြီးတော့ဆုံးတဲ့နေရာထောင်းကျတဲ့နေရာမှာတည်ရှိနေပါတယ်ဒီကောင်ကအရေးကြီးပါတယ်ဘေးတိုင်းမျက်နှာပြင်မှာတွေ့ရတဲ့ခါကျရင်ဒီ brown edge ကိုကြည့်ပြီးတော့မှနဖူးအကျယ်မျက်လုံးအကွာဝေးတွေကိုမှန်ပြီးတော့ဆွဲလို့ရပါတယ်အဲ့တော့ head ဆိုတာကတော့အရှိတည်းကနေပြီးတော့မြင်ရတဲ့ခါမှာဆိုရင်တော့ဦးကောင်းခွန်ရဲ့အစွန်းဘက်အနာဆုံးသွားတဲ့အနာမြင်းဖြစ်ပါတယ်။ corner of jaw ဆိုတာကမေးရိုးရဲ့ဒေါင်းကိုပြောတာဖြစ်ပါတယ်။မေးရိုးကပေရန်ဆွဲရလို့ဒန်းနဲ့ဖြောင်းပြီးတော့ဆင်းမသွားပါဘူး။အဲ့ဒီနေရာမှာဒေါင်းချိုးတစ်စစ်ချိုးပြီးတော့မှဒီမေးစီချင်းကိုသွားပြီးတော့ဆက်တာဖြစ်ပါတယ်။ဒါတွေကတော့ရှစ်တရကနေမြင်ရတဲ့အခါမှာမျက်နှာနဲ့ဥကောင်းမှာပါဝင်နေတဲ့ side plane ရဲ့ကိုစားပြုနေတဲ့နောက်ထပ်အစိတ်ပိုင်းတေးလေးတွေကိုထပ်ပြီးတော့ရှင်းပြပေးတာဖြစ်ပါတယ်။ဒီမှာတချို့မြင်းတွေကတော့တီးပြီးသားဖြစ်တာမလို့အကြက်တဝင်းမရှင်းပြတော့ပါဘူးမြန်မာလူရဲ့ရေးထားတာဖြစ်တဲ့အတွက်ကိုပါလာကိုဖတ်လိုက်တော့ရပြီလို့ထင်ပါတယ်ဆက်လက်ပြီးတော့တတိယမြောက် plane ဖြစ်တဲ့ front plane ထဲမှာပါဝင်နေတဲ့ကိုစားပြုနေတဲ့စိတ်ပိုင်းအသေးသေးလေးတွေကိုရှင်းပြပေးမှာဖြစ်ပါတယ် front plane ထဲမှာကပါဝင်နေတဲ့စိတ်ပိုင်းတွေကတော်တော်များပါတယ်ဒါပေမဲ့ဒီမှာတချို့ဟာတွေကတီးပြီးသားဖြစ်တဲ့အတွက်အဲ့တော့မသိရသေးတဲ့အသစ်တွေကိုပဲကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်အပေါ်ဆုံးကစမယ်ဆိုရင်တော့ဒီ forehead နဖူးမှာဆိုရင်၃ပိုင်းခွဲလို့ရတယ်ဒီ side forehead ကအဲ့တော့ middle forehead နဖူးရဲ့အလဲပြီးသွားရင်ဒီဘက်ကနောက်ထပ် side forehead နဖူးရဲ့ဘေးချမ်းပေါ့အဲ့တော့ဒီမှာနဖူးမှာဆိုရင်တော့ထပ်ပြီးတော့ပြောလို့ရတာက corner of forehead နဖူးရဲ့ down ချိုးဖြစ်သွားတဲ့နေရာနဖူးရဲ့အလဲနဲ့အဲ့တော့ဘေးဘက်နဖူးနဲ့ကိုတစ်စစ်ချိုးသွားတဲ့နေရာကိုပြောတာဖြစ်ပါတယ်နောက်တစ်ခုက temple line ကဒါတော့တည်ပြီးသားပေါ့နော်အဲ့တော့ဗိမာန်မြင် temple line ကကျွန်တော်တို့ဒီ side plane နဲ့ front plane နဲ့ကိုပိုင်းထားတဲ့မြင်းဆိုရင်လည်းမမှားဘူးပေါ့နော်အဲ့လိုပြောလို့လည်းရပါတယ် bottom portion of eye ကတော့မျက်လုံးနဲ့မျက်ခုံးနဲ့ဂျာ area ရဲ့အောက်ဖက်ကိုပြောတာဖြစ်ပါတယ်ပြောရမယ်ဆိုရင်တော့ဗျာဒီ out of eye ဆိုရင်လည်းဟုတ်တယ်ပေါ့မျက်လုံးရဲ့အောက်ဆုံး area အဆုံးရှိရမယ့်နေရာဖြစ်ပါတယ်နှာခေါင်းရဲ့အလဲနှာရိုးထင်းထင်းရှိနေတဲ့နေရာကိုတော့ nose bridge လို့သုံးပါတယ်အဲ့တော့ cheek ကတော့ပါးရဲ့အတွင်းဘက်မြင်အဆုံးရှိရမယ့်နေရာဖြစ်ပါတယ်အဲ့တော့ဒီနေရာကပါးရဲ့ area အနားမဟုတ်ပါဘူးဒီကောင်ကပမို့လို့ခေါ်တဲ့ဒီပါဖောင်းဖောင်းလေးအဲ့တော့ရှိသွားမယ့်နေရာကိုမှသူက cheek bone နဲ့ဆက်ပြီးတော့မှအရေပြားဆွဲပြီးတော့တန်းသွားတဲ့အရွေပြားဆွဲဆန့်သွားတဲ့နေရာဖြစ်ပါတယ်။မေးစီရဲ့ area ရှိရမယ့်နေရာကတော့အခုဒီမှာပြထားတဲ့ chin area ဆိုတဲ့နေရာဖြစ်ပါတယ်။ဒီကောင်ကမေးလုံးလေးပါလေးတွေဖော်လို့ရတဲ့နေရာဖြစ်ပါတယ်။နှာခမ်းမှာဟိုမှာကျွန်တော်တို့အပေါ်နှာခမ်း upper lip နဲ့အောက်ဖက်နှာခမ်း lower lip ဆိုပြီးတော့ထပ်ပြီးတော့ခွဲလို့ရတယ်။အဲဒီ upper lip ကိုမှအသုံးပိုင်းထပ်ပိုင်းလို့ရပါတယ်။သူကဒီ middle upper lip ပေါ့တနည်းအားဖြင့်ကျွန်တော်တို့ဒီ center upper lip လို့ပြောလို့ရတယ်။နောက်တစ်ခုကကျွန်တော်တို့ဒီ side upper lip ဒါမျိုးထပ်ခွဲလို့ရတယ်။ပြီးတော့ရင် lower lip မှာလည်းကျွန်တော်တို့ဒီ side lower lip နဲ့ middle lower lip ဒါမျိုးထပ်ပြီးတော့ခွဲလို့ရတယ်။ဒီမှာကျွန်တော်ဒီနည်းနည်းလေးပဲရေးပြထားတယ်ပေါ့နော်။အဲ့တော့ဒီအပေါ်နှာခမ်းအောက်နှာခမ်းဟိုမှာအပေါ်နှာခမ်းမှာ3ပိုင်းအောက်နှာခမ်းမှာ3ပိုင်းဆိုပြီးတော့မျိုးခွဲလို့ရပါတယ်။ David area ကတော့အောက်နှာခမ်းနဲ့အောက်ဖက်ကမေးစီ area ရဲ့ကြားမှာရှိတဲ့ကျွန်တော်တို့ဒီအတွင်းဘက်ကိုခြိုက်ပြီးတော့ဝင်သွားတဲ့နေရာလေးဖြစ်ပါတယ်ဒီကောင်ကအတဲကြီးတဲ့ခါမှာဆိုရင်တိတ်မတိတော့ဆိုပေမဲ့ဘေးတိုင်းမျက်နှာအနေထားဆိုတဲ့ခါမှာအဲဒီ David ရှိရတဲ့နေရာကအရေးကြီးပါတယ် David ရှိရတဲ့နေရာမှာနှာခမ်းအောက်ဘက်ကနေပြီးတော့မေးစီကိုသွားပြီးတော့ဆက်တဲ့ခါမှာဆိုရင်နေရာမှာတစ်ခါခြိုက်ပြီးတော့ကွေးပြီးတော့မှသာမေးစီကိုသွားပြီးတော့ထိရဖြစ်ပါတယ်ဒီကောင်ကဘေးတိုင်းမျက်နှာအနေထားတွေကိုရေးဆွဲတဲ့ခါမှာဒီနေရာကိုတီးဖို့လိုပါတယ် Face strong ကတော့နှာခမ်းနှစ်ခုရဲ့အလေကအပေါ်ကနှာခေါင်းရဲ့အောက်ခြေနဲ့အပေါ်နှာခမ်းရဲ့ကြားထဲမှာရှိနေတဲ့အတွင်းဘက်ကိုဂျိုင်းကွက်ပုံစံတည်ရှိနေတဲ့နေရာလေးဖြစ်ပါတယ်။နှာခမ်းကဖောင်းဖောင်းလေးနဲ့အမိုးအမောက်တွေပေါ်အောင်ဆွဲဖို့တက်ဆိုရင်တော့အဲ face front ကိုတီးဖို့လိုပါတယ်။ Siron nose ကနှာခမ်းလိုမျိုးပဲနှာခေါင်းကို၃ပိုင်းပြန်ပြီးတော့ပိုင်းလို့ရတယ်။နှာခေါင်းရဲ့ဒီ nose break ရပြီးသွားရင် Siron nose နှစ်ဖက်ပေါ့နော်နှာခေါင်းဘေးနှစ်ဖက်ဆိုပြီးတော့ပိုင်းလို့ရတယ်။အဲ့တော့ Siron nose ကတော့နှာခေါင်းရဲ့ဘေးဘက်ခြမ်းကိုပြောတာဖြစ်ပါတယ်။ဘေးတိုင်းမြင်ရတဲ့မျက်နှာအနေထားမှာဆိုရင်တော့ဒီ Siron nose ကလည်းအရေးကြီးပါတယ်အတက်မြင်ရတဲ့ပုံစံမှာဆိုရင်တော့ Siron nose ကတိတ်ပြီးတော့မတိတာဘူးဆိုပေမဲ့
ဘေးတိုက်မြင်ရတဲ့ပုံမှာဆိုရင်တော့ side nose ကိုပဲအများဆုံးမြင်ရတာဖြစ်တာမလို့ side nose ကိုမှန်ကန်စွာရေးဆွဲတတ်ဖို့အတွက်လိုပါတယ်။ Calabella ကတော့ဒီမျက်လုံးနှစ်ခုရဲ့ဂျာမျက်ခုံးနှစ်ခုရဲ့ဂျာသူကအပေါ်နှာခေါင်းရဲ့အပေါ်ဘက် area ဆုံးသွားတဲ့မြင်းနဲ့တွားပြီးတော့ထိနေတာဖြစ်တဲ့အတွက်Calabella ရှိရမယ့်နေရာကိုသိတဲ့ခါကျရင်နှာခေါင်းကဘယ်တော့သွားဆုံးတယ်ပြီးတော့ရင်မျက်လုံးနှစ်ခုကြားမှာကွာဝေးဘယ်လောက်ရှိတယ်ဆိုတာကိုမှန်းဆလို့ရပါတယ်ဒါကြောင့်မလို့ဒီ Calabella ရှိရမယ့်နေရာကိုလည်းသိဖို့လိုပါတယ် Calabella စုံချက်နဲ့နှာခေါင်းစုံချက်နေရာကအတွင်းဘက်ကိုချိုင်းကွဲပုံစံဝင်နေတာဖြစ်တဲ့အတွက်အဲ့ဒီနေရာမှာတုံးပေါ်မှန်ကန်စွာဖြစ်တဲ့ဆိုရင်နှာခေါင်းရဲ့နှာရန်ဆင်းဆင်းပုံစံမျိုးတွေပြီးတော့ရင်မျက်လုံးနှစ်ခုကြားမှာဒီနှာခေါင်းနှာယူရအပေါ်ထောင်ပြီးတော့ထွက်သွားတဲ့ပုံစံမျိုးဒါမျိုးတွေကိုရေးဆွဲဖို့အတွက်အဆင်ပြေပါတယ်တုံးတွက်လည်းရေးကြည့်ရပေါ့ဒီ Calabella ကကဲဒါဆိုရင်တော့ကျွန်တော်တို့မျက်နှာရဲ့ front plane နဲ့မှာပါဝင်နေတဲ့first section အစိပ်ပိုင်းတစ်ခုချင်းစီကိုတည်သွားပြီလို့မျှော်လင့်ပါတယ်ကျန်တဲ့ဟာတွေကတော့ကျွန်တော်တို့ရှေ့ရလက်စင်းတွေမှာပြောထားပြီးသားဖြစ်တဲ့အတွက်တော်တော်များများကတော့သိရှိပြီးသားဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့အောက်ကလမ်းမလေးပေးပြီးတော့မှတခြား platform တွေကို share သွားပေးလို့ရပါတယ်ဗီဒီယိုဆုံးဖြတ်ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ကြသေးဘူးဆိုရင်တော့ subscribe button လေးကိုနှိပ်သွားပြီးတော့ဗီဒီယိုတွေတိုင်းမှာသိရအောင်ဘေးနားက notification bell လေးပါနှိပ်သွားပေးလို့ရပါတယ်ဒီကောင်တွေကကျွန်တော်အခုပြောနေရဆိုတာကကျွန်တော်ဟဲ့ဗဇက်ထဲမှာရှိရချက်ပြောနေတာမဟုတ်ပါဘူးကျွန်တော်လည်းအကောင်လုံးတစ်ချောက်လိုက်ရှာရတယ် source တွေလည်းရှာရတယ်ကျွန်တော်ပြောတာမတိကျမှဆိုလို့မှားသွားတာတွေပါသွားမှဆိုလို့လုံးဝကျွန်တော်စာတွေအများကြီးဖတ်ရတယ်အင်တာနက်ကနေပြီးတော့ Google ကနေခောက်ရတယ်အများကြီးပဲရှာပြီးတော့မှပြန်ပြီးတော့အမှန်ကန်ဆုံးဖြစ်တဲ့အချက်တွေကိုပြုစုထားတာဖြစ်တဲ့အတွက်ဒီဗီဒီယိုကမိတ်ဆွေတို့အတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်အသုံးဝင်မယ်ထင်လို့လည်းအရေးကြီးလို့လည်းကျွန်တော်ဒီလိုမျိုးတစ်ခုချင်းကိုရှင်းပြနေတာမလို့ပါအဲ့တော့လက်တန်းရေးဆွဲဖို့အတွက်ဆိုရင်တော့ကျွန်တော်ပြောသလိုပဲပုံကိုကြည့်ပြီးတော့ပူးတိုက်ုံနဲ့ copy ဖြစ်ုံနဲ့တော့ပုံဆွဲတတ်တယ်လို့မခေါ်ပါဘူးအဲ့တော့မျက်နှာကိုက portrait ကိုအဓိကဆွဲမယ်ဆိုရင် portrait မှာပါဝင်နေတဲ့မျက်နှာမှာပါဝင်နေတဲ့အစိပ်ပိုင်းတစ်ခုချင်းရဲ့ဖတ်တွေကိုတေချာရေးတတ်မှာပြီးတော့ရင် plane တွေအကြောင်းကိုတေချာဒီမှာဘုံ structure တွေ master တွေတောင်မပါသေးပါဘူးကျွန်တော်အခုပြောနေတယ်ဆိုတာက line နဲ့ထုံး plane ဒါပဲရှိပါသေးတယ်အဲ့ဒီစိပ်ပိုင်းတွေကိုတေချာနားလည်မှသာဘယ်လိုပုံစံပဲကြုံလာရပြန်ပြီးတော့ရေးဆွဲနိုင်မှာဖြစ်တဲ့အတွက်အကြံပေးချင်တာကတော့များများလေးလေ့ကျင့်ပါနားလေသဘောပေါက်အောင်ကြည့်ပါအဆင်ပြေတာသိကျင်တာထပ်ပြီးတော့ရှိရဆိုရင်လည်းဒီဗီဒီယိုရဲ့ comment အောင်မှာမေးတော့လို့ရပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ